င်္ဂလာပါခင်ဗျာတီးခံတဲ့စိတ်ကိုမွေးယူပါခွင့်လွတ်နိုင်အောင်ကြိုးစားပါသူတစ်ပါးနေရာကနေဝင်ကြည့်ပြီးတော့ခံစားပေးပါနှစ်သိမ့်ပေးရမယ့်လူကိုနှစ်သိမ့်ပေးပါပရိုက်တာစိတ်လေးနဲ့ရှင်သန်ပါကြီးနိုင်ငယ်ညင်းတရိတ်ဆန်စိတ်ကိုဖျောက်ဖျက်ပါမိမိရဲ့ခံစားချက်ကိုပဲရှေ့တန်းတင်တာကိုလျှော့ပါရိုးသားပွင့်လင်းပါနေရာတကာမှာဆရာဝန်လုပ်တာဝင်ပြီးဆုံးဖြတ်ပေးတာတွေလျှော့ပါစကားပြောနေရင်ဖြတ်ပြီးမပြောသင့်ပါကလေးငယ်တွေကိုချစ်ပါတရိတ်ဆန်လေးတွေကိုလည်းဂရုဏာထားပါအားလည်းရဲ့ခီးစဉ်လေးတွေကိုစီစဉ်ပါအကြောက်တရားလျှော့ပါရှက်တင်တာကိုရှက်ပါအတင်းပြောဆိုခြင်းရှောင်ခြင်းပါအပြစ်လုံးမရင်စေးကြောပါသာသနာကိုစောင့်ထိန်ပါယာရုကိုမမောခြင်းကိုရှောင်ပါသူတစ်ပါးမျက်ရည်ကြားမှာထမင်းစားမဝင်သင့်ပါအရာရာတိုင်းကိုမအားသင့်ပါကျင်နာတတ်တဲ့နှလုံးသားရှိပါခေါင်းရှောင်တတ်တဲ့အကျင့်ကိုဖျောက်ပါတာဝန်နဲ့ဝေတရားကိုကြေပွန်စွာထမ်းဆောင်ပါ